မေမေကိုမချစ်လဲကိုမေကိုရမ်းချစ်တယ်နော်မေတ္တာကိုအကောင်းဆုံးလုပ်ပေးမယ်သိလားခွန်းတော့ပြောပြီးပါကိုတော့မချစ်တော့ဘလို့လဲမေသူ့ချောက်တဲ့ဓာတ်ငါချမ်းတယ်တကယ်ကိုမကန်းနာပဲအမှုပညာသမားတယောက်တယူတတလန်သွားတယ်မေထားတဲ့နောက်ရည်စားကငါထပ်ပေါ်ပြီးခံနာတယ်အော်ပြောတဲ့ဆိုမေသွားပါငါမသားပါငါကိုမေထားသွားကြောက်ကဘူးတဲ့စကားများခုတော့နာခါသူစီကကုန်ငွေတွေကမေကပြောစရာများလားကကောင်းသားကြီးနဲ့ကစားတွင်တွေလျှောက်သွားကြဘတ်ကားစီရတဲ့ဘွားကခါလာခါလာခါလာလုံးလောက်နဲ့သွားခဲ့ဘူးတဲ့နေရာလေးလုံချင်တာလုံးဝမရခဲ့ဘူးတဲ့နေရာလေးတွေမှာခုတော့မင်းပြောစရာတွေပြည့်နေပြီပေါ့ငါမပေးနိုင်ခဲ့တာတွေကိုအချက်သိကပေးနေပြီနော်စီရဲ့ချမ်းသာကိုမင်းကရွှေနေပြီပေါ့တံပိုးရှိတဲ့လက်စုံလေးကိုနောက်နဲ့ကိုပြစ်ချင်ပြီပေါ့ကိုရွှေငွေစည်းတဲ့အစာတွေကချစ်ကိုနိုင်တဲ့လုံးမတွေ့နေပြီအော်ကိုရွှေငွေစည်းတဲ့အစာတွေကမင်းရဲ့နာမပါဆိုတော့ကိုချစ်လို့မေတ္တာဝိုင်းကဂုံလည်းမယူနိုင်ပါအနိုင်ဆုံးတစ်ချက်နဲ့မေဒီပွဲမှာမတူနိုင်တာတော့နေကြမလို့ဦးမပြင်းနဲ့မင်းနိုင်ပါတယ်မင်းနိုင်ပါတယ်မင်းအစ်စမေရဒီကောင်သတ်သက်လိုက်ကြိုက်တာလို့ရှင်းနိုင်ပါတယ်ငါမင်းပေါ်ကောင်းခဲ့လားမင်းရမကောင်းဘူးလို့ညင်းနိုင်ပါတယ်ဆော့လို့လိုက်တဲ့နော်ရက်ချစ်လို့နှလုံးသားကိုရင်းလိုက်ပါတယ်တို့တော့တိုက်ဆိုင်မှုတွေတွေ့တိုင်းအိုးတတူချတော့ဟန်တော့ပြီးကမချစ်ပါဘူးလို့တက်စားပြူဘာကကနာတာကဘွားတာသူရာနေပဲမင်းရဲ့နာမအရှင်လို့နေခွေမင်းရဲ့နာမအရှင်လို့နေခွေရောမင်းရဲ့နာမနာလေခွေလို့ပြီးပါတယ်မင်းပြောစေဖို့မင်းရဲ့နာမအရှင်လို့နေခွေမင်းရဲ့နာမအရှင်လို့နေခွေရောမင်းရဲ့နာမတန်ဖို့မရှိတဲ့အမှုရဲ့ဘတ်ဆိုလေးက